တရားပြည်နယ်နဲ့ရှမ်းပြည်တောင်ပိုင်းဖေကုံအနောက်ဘက်ခြမ်းကအနောက်ကယန်းလိုအများခေါ်တဲ့ဒေသမှာအခုရက်ပိုင်းတွင်အပူချိန်3ညဒီဂရီအောက်ရောက်ရှိနေတဲ့အတွက်စေဘေးရှောင်တွေအတွက်စောင်းတွေအနှွေးတွေလိုအပ်နေပါတယ်အနောက်ကယန်းဒေသမှာဖေခုံမိုးပြဲလိုက်ကောဒီမိုဆိုစတဲ့ဒေသကစစ်ပေးဆောင်6000နီးပါအဲ့ဒီဒေသကိုတွားရောက်ခိုးလုံနေကြတာဖြစ်ပြီးအေးရန်ကြောင့်ဆောင်းအနှွေးတွေမလုံမလောက်ဖြစ်နေကြရတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့ကယန်းဒေသလူမှုကိစ္စရေးကော်မတီအဖွဲ့ဝင်ခွင့်ရဆောင်မောင်ကပြောပါတယ်စေဘေးရှောင်6000လောက်ရှိပေမဲ့တတိပုဂ္ဂလအလှူရှင်တဦးစားနှစ်ဦးစားကလဲရင်ဘယ်ဖွဲ့စည်းကမှလာရောက်ကူညီရမရှိတဲ့အတွက်ဒေသခံတွေအနေနဲ့ရိတ်ခါကြောက်တွေလိုအပ်နေတယ်လို့ပြောပါတယ်။ဖက်ပြေးတိတ်ရှောင်ကြတဲ့လူတွေဟာပြီးခဲ့တဲ့နှစ်မေလကဒီမော့ဆိုဖေခုံမြို့နယ်မှာစတင်ဖြစ်ပွားတဲ့တိုက်ပွဲကြောင့်ဖက်ပြေးလာကြသူတွေရှိတယ်လို့2021ခုအောက်တိုဘာလကိုမိုင်းလောက်ကရှမ်းကယားနယ်စပ်ရှမ်းပြည်တောင်ပိုင်းဖေခုံနဲ့မိုးပြေမြို့နယ်မှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေအကြားဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ဖက်ပြေးတိတ်ဆောင်ရသူတွေနဲ့အခုနဲ့2022ခုနှစ်စံပိုင်းလိုက်ကော်မြို့ပေါ်တိုက်ပွဲကြောင့်ဖက်ပြေးလာကြသူတွေအုပ်စုဆိုပြီးသုံးအုပ်စုရှိနေတာဖြစ်ပါတယ်အခုအချိန်ထိစစ်ဆောင်တွေဟာအိမ်မပြန်ရသေးပဲနေစဉ်စားဝတ်နေရေးကျန်းမာရေးအပြင်တောက်သုံးရေးအခက်အခဲတွေပါရင်ဆိုင်နေကြရတယ်ဖြစ်ပါတယ်ရှင်